ဘန်ကတော့အဲ့ရနိုးလာပြီး Omitis ကလည်းပုံမှန်မဟုတ်ပဲတခုခုဖြစ်နေပါတယ်အဖိုးမတ်ကတော့မလက်စာလုံနေပြီးဘန်တို့အကြိုက်ဖြစ်တာကြောင့်ဘန်တို့လည်းတဝါတပြေးစားလိုက်ကြပါတယ်အဲ့နောက်မှာတော့ဘန်တို့လည်းစားတော့ပြီးဂွမ်လည်းဘန်ပေါ်အရန်အောင်မှတီးခန့်သဘောကောင်းမိနေရကြောင်းဘန်လည်းထူးဆန်းနေလို့ခံစားနေရပါတယ်အဲ့ချိန်လေရင်တစည်းရောက်လာပြီးရင်ထဲကနေစစ်နဲ့ Volcano Store ကထွက်လာကြပါတယ်အဲ့ဒါကြောင့်ဘန်လည်းအထာကျတဲ့ Diamond Head ကိုပြောင်းလိုက်ပါတယ်စစ်ကလည်းစတိုက်ခိုက်တာကြောင့်ဘန်လည်းကြောက်တွေနဲ့ကာကွယ်လိုက်ပါတယ်စော်လေးတွေကိုလည်းအာလူဖုန်နေတော့ Volcano ကဘန်ကိုတောက်ကွက်တစ်ချက်ထိုးပေးလိုက်တာကြောင့်ဘန်လည်းလွင့်သွားခဲ့ပါတယ်အဲ့ချိန်ဂွမ်ကဘန်ကိုအစင်ပြေလားဆိုပြီးစိတ်ပူပေးနေရကြောင်းဘန်အတွက်အထူးဆန်းကြီးကိုဖြစ်နေပါတယ် Volcanos ကလည်းစော်လေးတွေပါလဲကောင်းပေါက်လိုက်တာကြောင့်ဘန်ကကြောက်လော်ဝါနဲ့အตาရထင်းကကေပေးလိုက်ပါတယ်အဲ့ချိန်စစ်ကတနက်နဲ့ပြစ်နေရကြောင်းဘန်လဲစစ်နာပြေးသွားပြီးအမှောက်သိပ်ပေးလိုက်ပါတယ်အဲ့ချိန် Volcanos ကရောက်လာတာကြောင့်ဘန်လဲအဲ့ကောင်တောက်ကွက်တွေကြီးအားရပါရထိုးပေးလိုက်ပြီးဂွမ်ပါမော်အစွမ်းနဲ့ကူညီပေးလိုက်ပါတယ်စစ်ကလည်းစော်လေးကိုဖမ်းထားတာကြောင့်ဘန်လဲစစ်ရဲ့တနက်ကိုကြောက်ချွန်နဲ့ပြစ်လိုက်ပါတယ်ထပ်ပြီးနောက်တစ်ချက်မှာတော့နောက်ကနိုက်ထရိုဂျင်မုတ်ပေါက်ပြီးထိသွားကြောင်းဟိုငနေလဲကောင်းကင်ဘော်တွေရောက်ကုန်ပြီးဘွားရည်နဲ့ပြုတ်ကျသွားခဲ့ပါတယ်အဲ့နောက်မှာတော့ကောင်မလေးတွေကဘန်ကိုကျေးဇူးတင်နေပြီးအဲ့ထဲမှာဘန် crash လေးကိုင်းအောင်ပါတွေ့လိုက်ရပါတယ်အဲ့လိုနဲ့ဘန်တို့လည်းဆက်ထွက်လာပြီးအဖိုးမတ်ကတော့ပီဇာစားပြီးဂိမ်းသွားဆော့ကြမယ်လို့ပြောလိုက်တာကြောင့်ဘန်တို့လည်းပြောနေခဲ့ပါတယ်အဲ့နောက်မှာတော့ဘန်ကပီဇာလေးစားလိုက်ဂိမ်းလေးဆော့လိုက်နဲ့ဟန်ကြနေပါတယ်ဘန်တို့လည်းကစားကြီးပြန်ထွက်လာတော့ဘန်ကသူ့ရဲ့ Omitis ကတခုဖြစ်နေပြီထင်တယ်လို့အဖိုးမတ်တို့ကိုပြောပါတယ်အဖိုးမတ်ကလည်းဘာမှမဖြစ်ပါဘူးလို့ပြောနေတော့ကားတစ်စီးတွေကနေဆူမိုစလမ်မာဂိမ်းငွေတွေပြုတ်ကျကြံခဲ့ပါတယ်အဲ့ဒါကြောင့်ဘန်လည်းပြန်ပေးလိုက်ရမလားမေးရကြောင်းအဖိုးမတ်ကလည်းယူလာပြီးဆော့ခံလိုက်ပါတယ်အဲ့နောက်မှာတော့ဘန်ကိုဂိမ်းစားဖို့စီစဉ်ပေးထားပြီးအဖိုးမတ်နဲ့ဂွမ်ကတော့ချက်ပြုတ်ဖို့အတွက်ကားပေါ်တက်သွားခဲ့ပါတယ်အဲ့ချိန်မှာပဲတကယ်အဖိုးမတ်နဲ့ဂွမ်ရောက်လာပြီးဂွမ်ကတော့ဘန်အောင်သူတို့နဲ့အမြန်လိုက်ခဲ့ဖို့ပြောပါတယ်ဂိမ်းဦးသာအာကိုရောက်နေတဲ့ဘန်ကတော့နားမထောင်မဲဆက်ဆော့နေပါတယ်အဲ့ချိန်ကားပေါ်ကအဖိုးမတ်တို့ကတကယ်ဂွမ်တို့ကိုတွေ့သွားကြောင်းကားပေါ်အတင်ဆွဲခေါ်သွားခဲ့ပါတယ်အဲ့နောက်မှာတော့၄ယောက်သားရုံးရင်းဆိုင်ကနေဖြစ်ကုန်တာကြောင့်ဘန်တတိထားမိပြီးတွေ့သွားခဲ့ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုသဘောကျတယ်ဆိုရင်တော့ VPN လေးခံကြည့်ပေးပြီး like and subscribe လေးနဲ့လည်းအားပေးခဲ့ကြပါအောင်ဗျအားလုံးကျေးဇူးတင်ပါတယ်၄ယောက်လုံးကလည်းဘသူကအတုပါအစ်စ်ပါလုံးနေတော့ဘန်ကိုအဖိုးမတ်နဲ့ဂွမ်အတင်းဆွဲခေါ်ပြီးမောင်းထွက်သွားခဲ့ပါတယ်ကားပေါ်ရောက်တော့ဘန်ကလည်းအဖိုးမတ်2ယောက်နဲ့ဂွမ်2ယောက်ဖြစ်နေရကြောင်းရှင်းပြခိုင်းပါတယ်အဲ့ဒါကြောင့်အဖိုးမတ်ကလည်းခုနက2ယောက်ကဘန်ကိုစောင့်ကြည့်ဖို့လှုပ်ထားတဲ့အယောင်ဆောင်နေပဲလို့ပြောပြီးဂွမ်ကလည်းနေပါလို့အဆင်ပြေနေရစားတာပဲလို့ပြောလိုက်ပါတယ် Forever Night အဖွဲ့တွေကဘန်ကိုချောင်းရိုက်ပြီးတိုက်ခိုက်တာကနေစားရလို့ဂွမ်ပြောပြပါတယ်ဘန်ကလည်းသူတို့ငေါ့ကိုပြန်မေးဆွဲတာငါမသိပဲနေမလားလို့ပြောတာအဖိုးမတ်ကတခုခုကိုပြောဖို့လုပ်နေတော့ကားတစ်စီးဝင်လာပြီးအချိန်နဲ့ပြေးတိုက်လိုက်ပါတယ်ကားရဲ့ထွက်လာတဲ့သူကတော့ Boys T ပဲဖြစ်ပါတယ် Boys T ကတော့ဘန်ကိုလာခဲ့တာဖြစ်ပြီးအဖိုးမတ်နဲ့ဂွမ်အောင်လည်းသူတို့ကမိမိသားစုမဟုတ်ဘူးဆိုပြီးတနက်နဲ့ချိန်ထားလိုက်ပါတယ်သူတို့ကအသွင်ပြောင်းကောင်တွေဖြစ်ပြီး Vegas အတွက်အလုပ်လုပ်ပြီးနေတဲ့သူတွေလို့ပြောလိုက်ပါတယ်အဖိုးမတ်တို့ကလည်း Steve ကလိန်နေရဖြစ်ပြီးသူတို့ကဘန်ရဲ့မိသားစုတွေပါလို့အဖိုးမတ်ကပြောပါတယ်အဲ့ချိန်မှာပဲ Vegas ကြီးကရောက်လာခဲ့ပါတယ်အဲ့ဒါကြောင့်ဘန်လည်း Vegas ကိုတွဲဖို့ Forans ကိုပြောင်းလိုက်ပါတယ်အဲ့လိုနဲ့နှစ်ကောင်သားအပြင်းထန်တိုက်ခိုက်ပြီးဘန်ကတော့ Vegas ကိုကင်မောက်ပေးလိုက်ပါတယ်ဒါပေမဲ့ဟိုကနေကဘာမှဖြစ်ပဲ New White Projector နဲ့ဘန်ကိုချိန်ထားတာသူ့ကိုပို့ခဲ့တဲ့နေရာကိုဘန်ကိုပို့ပေးမယ်လို့ပြောလိုက်ပါတယ်အဲ့ဒါကြောင့်ဘန်လည်း Vegas ရဲ့ရင်ဝါကိုစောင့်ခံပြီး New White Projector ကိုယူက Vegas ကိုသာပို့ပေးလိုက်ပါတယ် Steve ကလည်းဘန်ကိုတော်ရဲလို့ချီကျူးပြီးဟိုနှစ်ယောက်ကိုပါပို့ပြီးပါဆိုပြီးပြောပါတယ်ဂွမ်လည်းဘန်တုံးညင်သူ့ပြနှစ်ယောက်မရှိဘူးလို့ပြောပြီး Vegas တာအစ်စ်ဆိုရင် New White တဲ့မဝင်ငယ် Omitis ကိုအရင်ရအောင်ယူမအောင်မတွေးဘူးလို့ပြောလိုက်ပါတယ်အဲ့ဒါကြောင့်ဘန်လည်း New White ကိုဖွင့်ပြီး Steve ရဲ့လူတွေကို New White ထဲထည့်ပေးလိုက်ပါတယ် Steve ကလည်းဘာလုပ်တာလဲဆိုပြီးဘန်အောင်မေးရကြောင်းဘန်လည်းဂွမ်မလိမ့်မဲ့ခမရတာလိန်နေရဆိုပြီးပြောလိုက်ပါတယ်အဲ့ချိန်မှာပဲ Enos ရဲ့ပုံစံအစ်စ်မှန်ပေါ်လာခဲ့ပါတယ် Enos ကလည်းမင်းစိတ်ကိုရှုပ်ထွေးနေအောင်လုပ်ထားမှငါတို့က Omitis ကိုဖျက်လို့ရမှာလို့ပြောလိုက်ပါတယ်အဲ့နောက်မှာတော့ဘန်ကိုရှုပ်ထွေးတဲ့အိမ်မက်ဝင်ကပါတဲ့ခေါ်သွားခဲ့ပါတယ်အဲ့ထဲကိုရောက်တော့ဘန်တို့ကထွက်ပြေးဖို့လုပ်ပြီးမဲ့ဘန်အရန်အောင်မှကြောက်တဲ့စာတင်ကျောင်းထဲကိုပို့ပေးလိုက်ပါတယ်ဘန်ကတော့စာမလုပ်ချင်တာကြောင့်ကျောင်းအောင်ကြောက်တယ်လို့ပြောတာပါတကယ်တော့ Enos က Omitis ကိုလိုချင်တာကြောင့် Omitis ကိုယူဖို့အချိန်လိုပါတယ်အဲ့ဒါကြောင့်ဘန်ကိုအိမ်မက်ထဲမှာပြောင်းအောင်ထားပြီးအပြင်မှာနာရီကိုချွေယူနေရပဲဖြစ်ပါတယ်ဒါကြောင့်လည်းဘန်ရဲ့နာရီကမွန်မှန်တာပဲဖြစ်ပါတယ်ဒါပေမဲ့ကန်ကောင်းကျင်တော့အဖိုးမတ်က Omitis ကိုခြေရခံနိုင်သွားပြီးအိမ်မက်ဆက်ရဲ့ချိန်တော့ထောက်လိုင်းကဘန်ရဲ့အိမ်မက်ထဲကိုလိုက်လာကြတာပဲဖြစ်ပါတယ်အဖိုးမတ်ကလည်းဒီကနေထွက်ဖို့ကတနေရာပဲရှိရကြောင်းသူ့နောက်ခေါ်လာလိုက်ပါတယ်အဲ့လိုနဲ့ထွက်လာရင် Kevin နဲ့တူအောင်ကြောင့်ဘန် Omitis ကိုတုံးဖို့လုပ်ပါတယ်ဒါပေမဲ့တုံးလို့မရဖြစ်နေပြီး Kevin ကတော့သူ့ရဲ့ alien form ချင်းလိုက်ပါတယ်အဲ့ဒါကြောင့်ဘန်တို့တွေကထွက်ပြေးလာပြီးအခန်းတစ်ခုထဲမှာကြောင်ပေးမိနေပါတယ်အဖိုးမတ်ကလည်း Kevin ဝင်လာလို့မရအောင်လုပ်ထားပြီးဘန်ကလည်းလှုပ်ဝက်တကားပေါက်ဖွင့်ဖို့အဖေမှန်နေရွေးလိုက်တာကြောင့်တကားပေါက်ပေါ်လာပြီးဘန်တို့လည်းဝင်ပြေးသွားခဲ့ပါတယ်အဲ့လိုနဲ့ဆက်ထွက်လာပြီးဘန်ရဲ့အကြောင်းကဘူလီနကောင်ကဂျိုင်းရဲ့ရည်ဖြစ်နေကအဖိုးမတ်တို့နဲ့တွေ့ပါတယ်အဲ့ဒါကြောင့်ပဲအဖိုးမတ်ကိုကင်ပေါက်ဖို့မလာလိုက်ပါတယ်ဂွမ်ကလည်းအဖိုးမတ်ကိုမတိနဲ့ဆိုပြီးဂျိုင်းရဲ့တောက်ကော့ကိုပြေးကန်မိမယ်ဟိုငနေရတော့ဖြုံတော့မဖြုံပဲဂွမ်သာပြစ်ပေါက်ခံလိုက်ရပါတယ်အဲ့ဒါကြောင့်ဘန်လည်း Heatless နဲ့တွေ့ဖို့ပြောင်းလိုက်ပါတယ်ဒါပေမဲ့ Grey Matter လေးသာဖြစ်သွားခဲ့ပါတယ်အဲ့လိုနဲ့ဘန်လည်းဟိုငနေခေါင်းပေါ်တက်ပြီးနားကိုကလီပေးလိုက်တဲ့ကြောင့်ဟိုငနေနှစ်ကောင်လည်းကြောင်မြောက်ပြီးဘန်တို့လည်းထွက်လာခဲ့ပါတယ်အဲ့နောက်မှာတော့အားကစားပစ္စည်းရထားတဲ့လော်ကာကန်ကိုရောက်လာတဲ့ချင်းဟိုငနေတွေကရှေးရောနောက်ရောပိတ်ထားလိုက်ပါတယ်အဖိုးမတ်နဲ့ဂွမ်ကိုလည်းဖမ်းထားပြီးဘန်ကို
ကိုပါကြောက်တေနဲ့ကယ်ဗင်ကချုပ်ထားလိုက်ပါတယ်ဘန်လည်း Omitis ကိုတောက်လျှောက်သုံးနေပေမဲ့မရပဲဖြစ်နေပြီ Enoch ကလည်းမင်းရဲ့အစွမ်းတွေကအပြင်လောကမှာပဲသုံးလို့ရလို့ပြောလိုက်ပါတယ်ဒါပေမဲ့ဘန်လည်းအခုကအိမ်မက်လောကထဲရောက်နေရကြောင်း Ultra ဘန်ပြပြောင်းလိုက်ပါတယ်အိမ်မက်ဆိုတော့လှုပ်ချင်တာလှုပ်လို့ရတဲ့သဘောပါအဲ့အပြင်အဖိုးမတ်ကိုလည်း Ultra Max ပြပြောင်းပြီး Guan ကိုတော့မြေခွေးပုံစံပြောင်းပေးလိုက်ပါတယ်အဲ့လိုနဲ့ဘန်လည်းကယ်ဗင်ကိုစတင်တီးပေးလိုက်ပါတယ်အဖိုးမတ်ကလည်းဟိုငနဲ့နှစ်ကောင်ကောင်းငင်တီဆွဲခေါ်သွားပြီးအမြင့်ဆုံးကိုပစ်တင်ပေးလိုက်ပါတယ်ဘန်ကလည်းဟိုးကပအပြင်ဘက်တီ Enoch ကိုဆွဲခေါ်ကနေလုံးနဲ့ပစ်ပေးလိုက်ပါတယ်အဲ့ဒါကြောင့် Enoch လည်းအိမ်မက်ကနေနိုးလာခဲ့ပါတယ်။ဘန်ကလည်းအိမ်မက်ကနေပြန်နိုးထလာပြီး Accelerate ကိုပြောင်းလိုက်ပါတယ်။အဖိုးမတ်တို့လည်းအိမ်မက်ကနေနိုးလာပြီးတစ်ဖက်မှာဘန်ကတော့ဟိုငနဲရီကိုတိုက်ခိုက်နေရပါတယ်။အဲ့လိုနဲ့ဘန်လည်း Enoch ကိုတိုက်ခိုက်ပြီး Enoch ကိုအိမ်မက်ဆက်ပေါ်တင်ကအိမ်မက်ဆက်မှတ်ခံလိုက်ပြီးမြဟိုငနဲကမအိပ်ပဲထားလာခဲ့ပါတယ်။အဲ့ချိန်မှာဘန်လည်းလူပြန်ဖြစ်သွားပြီး Omitis ကိုတော့ Enoch ကရသွားခဲ့ပါတယ်။ဒါပေမဲ့တကယ်တော့ Enoch ကအိမ်မက်မက်နေရဖြစ်ပြီးအိမ်မက်ထဲမှာ Omitis ကိုရနေခဲ့တာပဲဖြစ်ပါတယ်။အဖိုးမတ်တို့ကလည်းပြန်ရောက်လာပြီးဘန်ကတော့ Enoch ကိုရဲရီလက်ထဲထည့်ဖို့အိမ်မက်ဆက်မှတ်နေခိုင်းလိုက်ပါတယ်။အဲ့နောက်မှာတော့မျက်နှာပုံးစုနဲ့နောက်ထပ်ဘဲတပွေထည့်ရောက်လာပြီး Enoch ကမအောင်မြင်တာများနေပြီဒါကြောင့်နောက်ကဆိုသူ့ဘာသူပဲဘန်အောင်ရှင်းတော့မယ်ဆိုပြီးပြောရင်းနဲ့ပြီးဆုံးသွားခဲ့ပါတယ်ဒါကတော့ Banner Classic Season 4ရဲ့အပိုင်း1ဖြစ်ပြီးအပိုင်း2ကိုတော့နောက်ရက်မှာတင်ပေးသွားမှာမလို့ Like and Subscribe လေးနဲ့လည်းအားပေးခဲ့ကြပါအောင်ဗျအားလုံးကျေးဇူးတင်ပါတယ်